ညာကတော့ကဘုရားအလုံးတော်ရဲ့သံတန်၌ကာမဝိတ္တဖြစ်ပေါ်လာပုံအပိုင်းလေးကိုဏိဒံပြုပြီးစန့်ထားခဲ့ပါတယ်။ဒီညာတော့ဒီဘုရားအလုံးတော်သံတန်မှာဖြစ်ပေါ်နေတဲ့ကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိဟိန္ဒဝိတ္တဆိုတဲ့ဒီဝိတ္တတိအကြောင်းကိုစတင်ပြီးနည်းနည်းနာယူကြည့်ကြရအောင်။ဘုရားအလုံးတော်ရဲ့သံဃာမှာဥရဝေလတော်ရင်မှာပဒါနစရိယလို့ခေါ်ဆိုအပ်တဲ့သဗ္ဗညုတ်တဉာဏ်ရရှိအတွက်ဥတည်ချက်ဖြင့်အပြင်းအထန်ကမ္မထံဘာဝနာအလုပ်တွေကိုကျင့်ကြံကြုတ်ကိုပွားများအထောက်နေတဲ့အချိန်ခါမှာဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ဒီဝိတ္တတွေကဝင်လာတယ်ဒီဘက်ကိုအထက်ကဆရာတော်ကရှင်းလင်းပြန်ပြထားပါတယ်နော်ဘောဓိတတ္တံသဗ္ဗတ္တနိပဒနာပဒဟတောဒိသံဒုက္ခဝါအာရဘပတ္တတိဝနတ္တကနိဝောရောတိဝကိသိတိဝဝါတံပတိအာရဘကာမဝိတေကောနာမနဥပ္ပနာပုဗ္ဗောပဒနံပဒနာစရိယဟုခေါ်ဆိုအပ်တဲ့ဒုက္ခရိယကျင့်စဉ်ကိုဗဒဟံတော်အပြင်းအထန်ကြံကြံကြုတ်ကိုပွားများအထုံးလျက်ရှိသောသဗ္ဗတဏီ၆နှစ်တော်ခလဘလုံးဗဒနံဗဒနဟုခေါ်ဆိုအပ်တဲ့ကမ္မထံကျင့်စဉ်ကိုဗဒဟံတော်အပြင်းအထန်ကြံကြံကြုတ်ကိုပွားများအထုံးလျက်ရှိသောဗောဓိသတ္တသာဖျားအလုံးတော်ဤသံတန်၌ရိစ္ဆဒုက္ခဝါခံစားခဲ့မှုတဲ့မင်းချမ်းသာကိုယ်တော်မူလီအရဟဘအကြောင်းပြု၍ဘာသာဒီဝရမသူဘသူရမဒီဟုသောနမသုံးဆောင်တို့ကိုမူလီအရဘအကြောင်းပြု၍နာတကဒီဝကာချီတိတို့ကိုမူလီအရဘအကြောင်းပြု၍ဩရောဒီဝမုံမမိတ်တန်တို့ကိုမူလီအရဘအကြောင်းပြု၍ကိစီဒီဝဝတံပတိတို့တို့ကိုသောစီချင်းတံပတိကိုမူလီအရဘအကြောင်းပြု၍ကာမဝိတေကောနာမအာယုငါဘကာမဂုဏ်တရားတို့ကိုမိတွဲ၍ဖြစ်ပေါ်လာသောတဏှာလိုဘနှင့်ရှင်တွဲလျက်ရှိသောကြံစည်စိတ်ကုမှုကာမဝိတ္တမည်သည်နာဥပ္ပန္နပုဗ္ဗောဖြစ်ခဲ့ဘူးသည်မရှိပေ။ရွှေနန်းတော်ရွှေနန်းတော်မှာရမ္မသုဘသုရမဆိုရက်ဆောင်းနှွေမိုးဥတ္တသုံးပါးမှာအလှည့်ချက်သုံးဆောင်နေတဲ့နန်းစည်းစိမ်ချမ်းသာကြီးရှိခဲ့ဘူးပါလေ။ဒီနန်းစည်းစိမ်ချမ်းသာကိုအာယုံပြုပြီးတော့လည်းနန်းစည်းစိမ်ကိုပြန်လီတွေ့တာမမိုးနေတဲ့ကာမဝိတ္တတွေဘုရားအလောင်းတော်တန်တာမှာတစ်ချိန်မှမဖြစ်ခဲ့ဘူး။နောက်တစ်ခုမိမိသုံးဆောင်ခံစားခဲ့တဲ့ဒီရမ္မသုဘသုရမ္မခေါ်ဆိုအပ်တဲ့နှွေခံမနေတဲ့ပြတ်တဲ့မိုးခံနေတဲ့ပြတ်တဲ့ဆောင်းခံနေတဲ့ပြတ်တဲ့ဆိုတဲ့ဒီနမ်းမသုံးဆောင်ပြတ်တဲ့အကြီးကြီးကိုအာယုံယူပြီးတော့လဲလွန်စုတတ်တဲ့နေတဲ့ကာမဝိတ္တတွေဒီချင်းတစ်ခါမှမဖြစ်ခဲ့ဘူးပါဘူးမိမိအလောင်းတော်ဘုရားနန်းစီစဉ်ခံစားစဉ်မှသုံးဆောင်ဖြောပြခဲ့တဲ့ကကြီးဒီအမျိုးမျိုးတွေရှိတယ်မောင်းမမိတ်တန်ချွေရန်ပရိသတ်အမျိုးမျိုးတွေလည်းရှိကြပါတယ်ဒီကကျေတီတွေကိုအကြောင်းပြုပြီးတော့ဒီမောင်းမမိတ်တန်တွေကိုအကြောင်းပြုပြီးတော့လောလတ္တမေနေတဲ့ကျန်စီစိတ်ကုမှုကာမဝိတ္တတွေလည်းဒီကြိမ်တစ်ခါမှဖြစ်ပေါ်ခဲ့တဲ့ဆိုတာမရှိဘူးတဲ့နော်မိမိသုံးဆောင်ခံစားခဲ့ဘူးတဲ့ရှေ့တုန်းကဖြစ်ပေါ်ခဲ့တဲ့စိစိမ်ချမ်းသာတွေနဲ့ဆက်ဆက်ပြီးဖြစ်ပေါ်လာတဲ့တဏှာလောဘနဲ့ရှင်တွဲနေတဲ့ကာမဝိတ္တဆိုတာသောနေကာလပါလုံးဗဒနာစရိယခေါ်တဲ့ဒုက္ခရစရိယအကျင့်စဉ်ကိုအပြင်းအထန်ကျဉ်ကြံကြုတ်ကိုပွားများအထောက်နေတဲ့ဘုရားအလုံးစုံရဲ့တန်တန်မှာဒီကာမဝိတ္တတွေဒီချိန်တစ်ခါမှမဖြစ်ခဲ့ဘူးပါဘူးဘယ်နေတော့တခါကြီးတွေဒီကမကြီးတွေနဲ့မကွာဘူးလားဟမ်တခါကြီးတွေဒီကမကြီးတွေကြောင်းလာတယ်ဒီမှာဒီကမကြီးဆင်းဝင်တဲ့နေရာလို့ပြန်လာခဲ့ပါအောင်ဆိုပြန်ပြေးရပြန်ပြီးဟုတ်တယ်မလားကျောင်းမှာတဲ့စိတ်ကတရားအထုတ်နေတော်လဲမိမိရဲ့အိမ်မှာရှိခဲ့တဲ့လုပ်ငန်းခွင်တွေအပေါ်မှာအယုံတွေကအမျိုးမျိုးကျဆင်းပြီးပြည့်စုံနေတတ်ပါတယ်
မိမိမှာရှိခဲ့တဲ့သက်ရှိတဲ့ကာမဝတ္ထုအစုစုတွေကိုအကြောင်းခံပြီးကြံစည်စေကုမှုဝိတ္တဒီကအလှည့်ကြဝင်ရောက်နေတတ်ပါတယ်နော်လူတွေနေလဲဆိုတော့မဟုတ်သေးပါဘူးယဟန်နေမှာလဲယဟန်နဲ့ထိုက်တန်နေတဲ့အယုံငါးပါးကာမဂုဏ်တရားနဲ့ဆက်သွယ်နေတဲ့ကာမဝိတ္တဒီဆိုတဲ့တရားအထုံရင်ဖြစ်ခွင့်ရှိကဖြစ်တတ်တဲ့သဘောလည်းရှိပါတယ်နော်ခုဘုရားအလုံးတော်မှာကတော့ဒီလိုမင်းစည်းစိမ်ကိုအကြောင်းပြုပြီးမောမမိတ်တချွေယံပရိသတ်တွေကိုအကြောင်းပြုပြီးသံတခုသောခံစားခဲ့မှုတဲ့စည်းစိမ်ချမ်းသာတွေကိုအကြောင်းပြုပြီးတော့တွေ့တယ်မမောတဲ့လောဘနဲ့ရှင်တွဲနေတဲ့ဉာဏ်စည်းစိမ်ကိုမှကာမဝိတ္တဆိုတာဒီကြိမ်တစ်ခါမှမဖြစ်ခဲ့ဘူးဘယ်တော့ကြီးညိုဖို့ကောင်းတယ်ဒီကကြီးဟမ်တော်တော်လေးစိတ်အစဉ်ကိုထိမ့်သိမ့်ဖို့ဆိုတာတော်ခင်ခဲတဲ့လုပ်ငန်းခွင်ဖြစ်ပါတယ်တရားအထုတ်ပြီဆိုလို့ရှိရင်ဒီအလောင်းတော်တို့ရဲ့ကျင့်စဉ်တွေကိုကြီးညိုတတ်ဖို့လဲလိုတဲ့အတွေ့ယူပြီးလိုက်နာကျင့်ကြံကြုတ်ဖို့ပွားများအထုတ်ဖို့လဲလိုပါတယ်ဒီဝိနည်းတွေကမိမိတရားဘာဝနာကျင့်ကြံကြုတ်ဖို့ပွားများအထုတ်နေတဲ့အပိုင်းမှာဘာကျေးဇူးများမလဲဘာမှကျေးဇူးမပြုဘူးညာကပြောခဲ့တဲ့အတိုင်းပဲဒီကာမဝိတ္တဒေဟမိမိဆင်းရဲဖို့သူတို့ဘာဆင်းရဲဖို့မိမိသူတို့ဘာနှစ်ဦးသားတို့ဆင်းရဲဖို့အတွက်သာဖြစ်တယ်ပညာဏိရောဓိကမဖြစ်ပေါ်သေးတဲ့ပညာတရားဒီလောကီပညာလောကုတ္တရာပညာလောကီသံပညာနဲ့ရှင်းတွဲနေတဲ့ပညာဝိပဿနာပညာလောကုတ္တရာမဲ့ပညာဖို့ပညာဆိုတဲ့ဒီပညာတွေကိုမဖြစ်သေးဘူးဆိုရင်လည်းမဖြစ်အောင်တားထားနိုင်တဲ့အစွမ်းအားရှိတယ်ဖြစ်ပေါ်ပြီးနေတဲ့ဒီလောကီဝိပဿနာပညာဒီလောကီသံပညာပညာတွေကိုလည်းပျက်စီးသွားအောင်ဆုံးယုတ်သွားအောင်ပြုလုပ်ပေးနိုင်တဲ့စွမ်းအားကဒီကာမဝိတ္တတိမှာရှိနေတယ်။ဒါကြောင့်ဝိကာတပတိကပင်မစည်ခြင်းအဖို့အဆုသာရှိတဲ့အနိဗ္ဗာန်တန်ဟောတဏိကနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရန်အတွက်ဖြစ်စေနိုင်တဲ့စွမ်းအင်ဒီကာမဝိတ္တမှာဘာမှမရှိဘူး။ဒါကြောင့်တရားအထုတ်ပြီးဆိုရင်ဒီကာမဝိတ္တတွေကိုလက်ခံထားခြင်းဖြင့်မိမိအတွက်ဆုံးယုတ်ပျက်စီးဖို့ဆင်းရဲဒုက္ခရောက်ဖို့သာအကြောင်းဖြစ်နေတယ်။နောက်တစ်ခုဘုရားအလုံးစုံသန္တမဒီလိုဆိုရင်ဘယ်ပုံဘယ်မဲ့ဗဏ္ဍိလအဖြစ်ဒီကာမဝိတ္တတွေကဖြစ်ပေါ်နေတယ်လို့မြင်စီရတော့ရှိဒုက္ခရာကာရိကာယပဏ္ဍတအဟာရုပိစီတိနအရိမတကတိမနံပဋ္ဌာတဧတတဟောတိနတကအဟာရရူပိစီတိနနတကအဟာရရူပိစေတိနဝိသေသနိဖတိတုံယန္တုနာဟံဩလာရိကအဟာရဟာရိယန္တိဒုက္ခရကံကယခယင်သောဒုက္ခရစရိယခြင်းစဉ်ကိုကြည်ဉဏ်ချုပ်ကိုပောမြအထုံချင်းဖြင့်အဟာရပိစေတိနအဟာရကိုဖြတ်တောက်လိုက်ခြင်းကြောင့်အဓိမတကတိမာနံလွန်ကဲသောပိဏိကြုံဟိခြင်းသောပဋ္ဌာတရောက်ရှိသောသောအတ္တထောဘုရားအလုံးတော်ရဲ့တန်တန်၌ဣဒံဣသောပရိဝိတကောဣသောသောစိတ်အကြံစီသည်ဟောသည်ဖြစ်ပေါ်ခဲ့သည်။ရှောင်းနှင့်ပြေခဏီလောက်ဆိုကြလို့နော်။ဘုရားအလုံးတော်ကရှောင်းနှင့်အတွင်းမှအလွန်ခိုင်းရင်တဲ့လူတမ်းမှဖြစ်ခြင်းပေါ်ရင်ဘယ်လိုမှမစွန့်နိုင်တဲ့ဒုက္ခရကရိယာလို့ခေါ်ဆိုအပ်တဲ့ဒုက္ခရစရိယာလို့ခေါ်ဆိုအပ်တဲ့ရှင်းစဉ်တွေကိုကြင်ကြံကြုတ်ကိုပွားများအထောက်တဲ့အတွက်ဘာလုပ်လိုက်တလဲအဟာရတွေကိုဖြတ်တော့ပြစ်လိုက်ပဲပြိဇအရင်လေးကိုတလဲခုံလောက်ပဲတောက်တယ်ဒီစုံလောက်ပဲစားတယ်စသည်ဖြင့်အဟာရတွေကိုဖြတ်တော့ပေးလိုက်ဖြတ်တော့ပေးလိုက်တဲ့အတွက်ဘုရားအလောင်းတော်တန်တမှာဘာတွေဖြစ်လာလဲအလွန်ပိန်ကြုံသွားတယ်ကျောကိုစမ်းလိုက်ရင်ယင်ကိုသွားပြီးထိတယ်ယင်ကိုစမ်းလိုက်ရင်လည်းကျောကိုသွားထိတယ်မြတ်တွင်းနေကြည့်လိုက်မယ်ဆိုလို့ချင်းအလွန်နဲ့ဆိုင်နေတဲ့ယင်တွင်အတွင်းမှာအောက်ခြေမှာတည်ရှိတဲ့ရေကဲ့သို့မျက်မှောင်ရိုးလို့ခေါ်ဆိုအပ်တဲ့အယိုးရည်ရဲ့ဓာတ်ရဲ့မှာမျက်လုံးတွေကအလွန်နဲ့ဆိုင်စွာတည်ရှိနေတယ်။ဒီမစုံနေကြည့်လိုက်မယ်ဆိုလို့ချင်းကလအုပ်ခြေတော့မှာရှိနေတဲ့ခွာကဲ့သို့အယိုးရည်ကအပြင်ငေါထွက်ပြီးနေတယ်။ခန္ဓာကိုယ်ကိုလက်နဲ့အသာလေးပုတ်တတ်ကြည့်လိုက်မယ်ဆိုလို့ချင်းမွေးငင်းနေသည်အကုန်လုံးကျွတ်ကျသွားတယ်။မတန်ထပြီးသွားလိုက်မယ်ဆိုလို့ချင်းလဲသွားတဲ့
The law anti abin and Jinjan Jogo, Harari Tadom, Jinjan Jogo, Bamia Atoga, Adwet. Paya alone or Dandama alone, Bini, Jongi Nero. Since I got to cook, well, Hare, Pelule. Haru be not the Haru busy day, not with it than if I did. Yanunaha, all are you got Hara, Hare, Handi. Haru busy day, not Harago Chadow, Jimshu. When they done, Manya Ponya, neighbor who did the Adu Diam Yago. Never did all people say, and though not the Gamada Gombe. Hangadi, Olari Ganjanando, Harago. Hari am me way up, Muga, Yanuna Gomle, Zwa, Idi Eda, Edo, Brihuidago, Indo Dosi, Ajandi, Hodi, Piboro, Muga, Levi. Harago, Jet of B. Togra Zriya Gore, Kayin Lad, Jizinego, Jinje. Badana Zriya Gore, Gamata Logo, Bomya Ato, Jimshin. Manya Punya, Nibban so dead, dear to dear Yago, Yashi, Boya, and Drakaro, Beloma, Machinamu. Yo in Jandan, as a Haradiago. Jandan, the Haradiago, he will be the Kongago, Chisi, Yayin, Dog, Goma, Hello, Dilo, Pia, Alonso, Nanda, Masi, Ajasi, Chicket, Bode. Chicket of Balogle, the Uru Willam, Painta, Ya, Bawidi, Dot, Hopia, Alonso, the Uruwela, Uruwela, you are do bindaya swan lunga bawidi, jovenda mugalivi, Uruwela do ujine. Ani asama, Uruwela, doyali, diwasi, he get bare. He doyali, a dwindle, pia alondo, the song of jovenda mure. Manota, mahaburi do bobe, ari, jovatina, binagani, adada, idani, manora, toma, dagamba do. Tanda Madhya Mewa Agai Dodi Banida Banida Hara Uba Haraizu Manuda Dayaga Dayaga Ma Luda Dodi Mahaburi Dopya Alondo Yaujam Yadiga Bobe Sinai Hari Dawa Sonyu Yue Dinam Bi Bilu Abba Dolebe Nagani Alukano Mamu Adha Machu Ega Ama Abhi Idaniya Kukanai Ada Tophia Alondo e Manora Tosin Alonia Alosanati, Mataka and Toseto, Bado Yoshidi Ada Chilea e Tadama Tojo the Amiwa Mimi Gorain Bene, Agado, Yarindo, Song and Jawendo, Mulabe e Idi Ido Nalong Baija Gongwe Banida Banida, Momia di Te Momia Do Hara Hara Go Uba Hare Indu Shetu Song Yu Galhu Jale Gomi Oh, Di Pia Alondo Ha Si Yakin Dunga Do Dwa Song Yu Biro Dugo Dwa Lura Dongwa Do Lumakang Bu Guga Maro Machu Ega Duya Sinilo Alo Sanda Diya Ato Shedo Yashi Dwa Gong Yare Taja Dugo Dayi Yuarwendo Songwa Jwa Wela Bi Dilo Nalong Bai Pido Uruvela, you are doing my disease, Ludayaga, Dayagama, Diga. Momia di te, Momia de Haradego, Saga Suranjare. For in the Dada Adaba, Nasira Deva, Bagri got Hodi. For in the Dada Pia Londo, I Adaba, Kanago, Adabo, Diga. Nasira Deva, Majami, a chain gala, Adwema, Ben here. Bangadigo, bingo, bangari, a dandy, hondi, chipoto, muga, levi. Dilo, momia de Zaharari, genuine Zaharari, go, me working, yashi, edwet. Paya alone, do ye, kanago, adabodi, majami, a chingala, adwema, bingo, bangari, a dandjam, chitwari, eh? Srazinada ba wohi, labaya, modana, labe, duabi, bangadigo, na hodi. Pori dado, banda de herode, nada da baya bosana bungado, ada baona sira dewa bagani gozado. Sarazinada bao, omi yodi, achido, yoshi, dwadok, ada bodhika. Da baya bosana, da baya chide, bosango lape, dua bi, miwe, dosong, ya bado leve. Bagani go, bingo, bagani, aden nubio di, nahodi, machinai. Horinado bana pia long the god, heronga yuen nunela de e. Talking come up here alone to God. Then don't nasen kunima santi, we don't have to move the address.
နောက်ဆုံးနှစ်ဆွလို့ချင်းတော့တတ်တော်35ခန်းနှစ်အတွင်းသို့ချင်းနေဝင်ရောက်လာတဲ့အချင်းခါဆိုကြသို့နော်ဒီ35ခန်းနှစ်ဆိုတော့တော်တော်လေးခန္ဓာကိုယ်ကတောင်းတင်းခိုင်မာပြီးနုနေတဲ့အရွယ်လို့ပြောနေသေးတယ်နော်ဒီနာထိုကြောင့်အတ္တထိုဖျားအလောင်းတော်ဤတန်တန်၌ဒီနာထိုကြောင့်တပ္ပယဘောဇနံတပ္ပယဖြစ်တဲ့ဘောဇင်ကိုပုံစံတော်မိဝဲ၃၀၀တော့အတ္တထိုဖျားအလောင်းတော်ဤအတ္တဘောခန္ဓာကိုယ်အတ
go bingo pagari a dandi zado tin sha pipo ke livi. Don't say ตัมปายะเหมัดดาเดโพธิณีโกพุ่งไปตรงส่งยะเดอะด้วยคันนะโกอันตะโพธิมัจจามีอฉิงกาละอะด้วยมาเปปิงโกปกฤติอันใดเปลี่ยนผิดตัวเดเป็นเนรอลุชินตะกาอีเดลุงมาอีเดเตยอัธุจะปุคคโลริมาตัมปายะผิดเดโพธิณียะโบมะโลอุล่ะแท้ติ่งนี่ว่าล่ะไม่เยอะจักฮะมะเนกะซ้องกะมะลောက်พุจะโลพุ่งนี่ก็เปล่านี่ล่ะฮะนะมะ ဘယ်နဲ့တော့ဟာရာလေးတော့မှမြောက်အောင်မလွှဲလိုက်ရရင်တော့တရားအထုတ်လို့ဖြစ်ပါမလားမဖြစ်နိုင်ဘူးနော်သတိထားကြသတိထားကြကဲငယ်ရွယ်နှုတ်နယ်နေသေးတယ်ဘုရားအလောင်းရဲ့တန်တန်မှာကတော့အိုမင်းရဲ့တဲ့ပုဂ္ဂိုလ်တွေနဲ့မတူဘူးအိုမင်းရောနေတဲ့ပုဂ္ဂိုလ်တွေရဲ့ခန္ဓာကိုယ်အတ္တဘောဆိုတာကသဗ္ဗယဖြစ်တဲ့ဘောဇဉ်တွေဘယ်လိုပင်စားသုံးရဘိမဲ့လို့ပင်ကိုယ်ပဂရိအတိုင်းဘယ်တ
တိုင်းပဲ။ဟိုနေတဲ့ဘယင်တွန့်နေတဲ့ပုဂ္ဂိုလ်တွေကမြတ်တာတဲ့ကောင်းမွန်တဲ့အစားအစာတွေဘယ်လိုပင်စားတော့လဲပြန်ပြီးပြိုလာနိုင်ပါမလား။မလာနိုင်ဘူးနော်။ဘုရားအလောင်းတော်ကတော့လူပြောတဲ့အရွယ်မှာပဲတည်ရှိနေသေးတဲ့အတွက်သမ္မာယာမြတ်တာနေတဲ့ဘောဇင်းတွေကိုဇာတုံရိုက်လိုက်တဲ့အချိန်ခါမှာခန္ဓာကိုယ်အတ္တဘောဓိမကြမီအချိန်ကာလအတွင်းမှာပဲပင်ကိုယ်ပဂရိအတိုင်းပြန်ပြီးတော့ဖြစ်ပေါ်လာပြီဝိပဿနာနိဣန္ဒြိယနိပရိသုတ်တော်ဇာဝိဝန္နောသမုဂ္ဂတာတရကဏဝိယနဗံပရိပုဏ္ဏဒုဋ္ဌိသမဟာပရိသလက္ခဏပရိမန္တိတတရိရာဟောတိဣန္ဒြိယနိဖျားအလုံးတော်ဤဣန္ဒြေတောတိကဝိပဿနာနိကျင်းလင်း၍လာကြပြီကိုဤမျက်စိတွေကကျင်းလင်းလာတယ်နားတွေကျင်းလင်းလာတယ်နှာခေါင်းတွေကျင်းလင်းလာတယ်လျှာတွေကျင်းလင်းလာတယ်ခန္ဓာကိုယ်မှာတည်ရှိတဲ့ကာယအကြည်တတ်တွေကအလွန်အကောင်လာတယ်။သိပြီကြည်လင်လာတယ်။ပရိသုတ်တော်သဝိဝောနောသဝိဝောနောအယေအတအယေအယောင်အစဉ်တိကပရိသုတ်တော်ဖြူစင်တန်ရှင်း၍လာပြီ။သမုဂ္ဂတတာရကဏဝိယတိန်တိုင်းမှကောင်းစွာထွမြောက်၍လာတော့ကျေတာယအပေါင်းကဲ့သို့နဗံကောင်းခြင်းကိုပုရိတဝါပြည့်စေ၍နဗံကောင်းခြင်းကိုသမုဂ္ဂတတန်နဗံကောင်းခြင်းကိုပုရိတဝါပြည့်စေ၍ပရိပုဏ္ဏဒုဋ္ဌိတမဟာပရိသလက္ခဏပရိမန္တိတသရီရံပြည့်စုံသော32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်တို့ဖြင့်တန်ဆာစီ၍ထက်အပ်ထက်အပ်သောခန္ဓာကိုယ်သည်အဟောသည်ဖြစ်ပေါ်ခဲ့သည်ကောင်းခြင်းအမှအပြည့်ဖြစ်ပေါ်လာတဲ့ကျင့်တရားအပေါင်းတို့ပဲ32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်ဖြင့်တန်ဆာစင်ထအပ်တဲ့ဘုရားရှင်ခန္ဓာကိုယ်တော်ကြီးသည်ထင်ရှားဖြစ်ပေါ်လာ၏သောတံအလောကိတဝါတဝကိလမန္တောနာမအတ္တဘောဣဟံပါကတိကောဇတ်တော်တိစင်တိတဝါအတ္တနောပညာမဟန္တတယဣဟံပရိတကံပိဝိတကံကိတဝါကမ္မဝိတကောတိအခာတိသောထိုဖျားလွန်တော်သည်တန်ထော32ပါးသောယောက်ျားမြတ်တို့၏လက္ခဏာတို့ဖြင့်တန်စားခြင်း၍ထအပ်သောမိမိခန္ဓာအိမ်ကိုအောလောကိတဝါကြည့်ရှုတော်မူ၍တဝါထိုမျိုးလောကိလန္တောနာမအတ္တဘာဝပင်မ၍နေသောအတ္တဘောမြည်သည်ကားအင်းဝင်ဤသို့လျှင်ပฏิပါကတိကောတဖန်ပါကတိအတိုင်းဇတ်တော်ဖြစ်ခဲ့လေသည်ဇာတော်တည်ဖြစ်ခဲ့လိမ့်မည်ဟု၍စင်တတဝါကျန်သည့်စေကုမိသည်ရှိသောအတ္တနောမိမိ၏ပညာမဟန္တတယပညာတော်ဤကြီးကျယ်မြင့်မြတ်သည့်အဖြစ်ကြောင့်အယံဤသောပရိဋ္ဌကံဖြင့်အနိငယ်မြတ်သည့်လေးဖြစ်သောဝိတကံကျန်သည့်စေကုမှုကိုခေတော်ဝါယူ၍ကာမဝိတံကိုတိကာမဝိတဟု၍အခါတိပြုတော်မူခဲ့လိမ့်မည်
တမယမြတ်တဲ့နေတဲ့ဘောဇင်လေးတွေကိုမိသုံးလိုက်တဲ့အတွက်ဘုရားအလုံးတို့ရဲ့သံဓမ္မအင်းဒီတွေကလည်းကြည်လင်လာတဲ့အသာရေတွေကလည်းဖြူစင်တန်ရှင်းလာတဲ့ကြည်လင်တောက်ဖလာတဲ့32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်တို့ဖြင့်တန်ဆန်ဆင်ထတဲ့ခန္ဓာအင်းကြီးဖြစ်ပေါ်လာပြီ။ကောင်းငင်အပြစ်အသင့်ဖြစ်ထွန်းပေါ်ပေါက်လာတဲ့ကျေတရာအပေါင်းတွေသို့အလွန်တင့်တယ်နေတဲ့ဒီလိုတင့်တယ်နေတဲ့မိမိခန္ဓာအင်းကိုကြည့်ပြီးတော့ဒီလောက်တော့အပြင်းတန်ဒုက္ခရစရိယာခေါ်တဲ့ပြင်းစင်တွေကိုအပြင်းအထန်ကြည့်ကြချက်ကိုပေါများအထုတ်ခြင်းကြောင့်ခန္ဓာကိုယ်ကြီးပင်မနှောနယ်နေတဲ့အတဘောသည်ယခုအခါမှာဒီလိုသဘာဝမြတ်တာတဲ့ဘောဇင်ကိုမှီဝဲရခြင်းတည်းဟူသောအကြောင်းကြောင့်ပင်ကိုယ်ပကတိအထန်ဖြစ်ခဲ့ပြီပေါ့လို့စိတ်ထဲမှာနည်းနည်းလေးသွန်းစဉ်းစားမိတာစဉ်းစားကံလေးခဏလေးဝင်လိုက်တာစဉ်းစားကံလေးခဏဝင်လိုက်တာနဲ့မိမိကပညာကြီးကျယ်မြင့်မြတ်နေတဲ့ပုဂ္ဂိုလ်ဖြစ်ရဒီလိုအနည်းငယ်မြတ်သောကျမ်းစီစိတ်ကုမှုကိုတော်လည်းပဲဘုရားအလုံးတော်ကအလိုမရှိဘူး။ဩတကကာမဝိတ္တပဲဖြစ်နေပြီပေါ့မိမိရဲ့အစဉ်အတန်အနတ်အယတအတွေ့အထိဆိုတဲ့ခန္ဓာကိုယ်အတ္တဘောကိုအာယုံယူပြီးဖြစ်ပေါ်လာတဲ့နှစ်သက်တရားမှုအလွန်လေးပြိမ်မွေ့နေတဲ့နှစ်သက်တရားမှုဖြင့်ရှင်တွဲနေတဲ့နိဂန္ဓိခေါ်တဲ့လောဘနဲ့ရှင်တွဲနေတဲ့ကြံစည်စိတ်ကုမှုဝိတ္တတခုတော့ငါတန်တန်ဖြစ်ပေါ်လာပြီဆိုတာကိုမှတ်ချက်ချမိတယ်။မှတ်ချက်ချမိတာနဲ့ဒီပိုင်းနဲ့ထက်ဘာဖြစ်လာလဲ။ဥပ္ပန္နခောမေအယံကာမဝိတ္တခောသောသံခောအတ္တပြဘာဒာယပိသံဝတ္တတိစသည်ဖြင့်စဉ်းစားလိုက်ပြီ။မေငါဤတန်တန်တဲ့အယံဝိတ္တကောဤကာမဝိတ္တသည်အယံကာမဝိတ္တကောဤကာမဝိတ္တသည်ဥပ္ပန္နခောဖြစ်ပေါ်ခဲ့လေပြီ။သောဇံခောထောကာမဝိတ္တသည်ကအတ္တပြဘာဒာယပိမိမိကိုယ်ချင်းမိမိစဉ်းရင်းခြင်းဟာလိသောတ္တတိဖြစ်ပေ၏။ဒီကာမဝိတ္တတော့ငါတန်တန်ဖြစ်ပေါ်လာပြီ။ဒီကာမဝိတ္တကငါစဉ်းရဖို့ရအယံအတွက်လည်းဖြစ်တယ်။စဉ်းရဖို့အယံအတွက်ဖြစ်တယ်ဆိုတဲ့ဒီကာမဝိတ္တတိသံမံကုတရားအထုတ်နေတဲ့ပုဂ္ဂိုလ်ဘက်ကကြည့်ရင်သိပ္ပိမြန်ကြီးကျယ်နေသလား။သိပ္ပိမကြီးကျယ်တာဘူး။မကြီးကျယ်ဖြစ်နေဘုရားအလုံးတော်ကအနုမတ္တေတုဝုဇ္ဇေတုဘုရားတတဝီတဲ့။အနုမြုပမသိငယ်နေတဲ့အပြစ်ကလေးပဲဖြစ်ခြင်းဖြစ်ပါစေ။ဒီအပြင်းကလေးတွေကိုအလွန်ကြောက်မဖက်ကောင်းတဲ့ဘေးအဖြစ်နဲ့ရှုမြင်တတ်တယ်။တရားအထုတ်ပြီးဆိုလို့ရှိရင်တော့အလွန်သိငယ်နေတဲ့ဒီလိုယုံညာနဲ့ဝိတ္တမျိုးကိုတော့လည်းပဲလက်ခံရမလားလက်မခံရဘူးလား။လက်မခံရဘူးနော်။နောက်တစ်ခုဘာဝိတ္တကလေးတွေများဝင်သေးသလဲ။ပဏ္ဏတလယပူရတောနိသိဏောသမရပတ္တကဝေယရောဟိတမိခာတိကေမကခဏိမနုညာတတရဝေနိမောရဝနာကုကုတာတိခေပခိခဏိနီလုံပလကုမှုဒကမလာတိသစ္ဆန္ဒနိပလနာနိနာနာကုတုမသစ္ဆန္ဒဝိဇ္ဇဘာဝနာရာစီယောမနိခန္ဓာနိမလဇလဘဝဟင်းစနတိနေရင်စရံပတ္တိပဏ္ဏတလယမိမိနေထရာတိရမောကြောင့်ငယ်ဤပုရတော်ရှိ၌နိသိဏောထိုင်တော်မူလည်းယေသမရပတ္တထခဝေယရောဟိတမိဂာတိခေသမရိမိသောတာပတ္တထအမိသောမြည်ရှိသောတာကောခဝေယအမိရှိသောနွမ်းတော်တာကောရောဟိတမိဂာအမိရှိသောတမေနီအစရှိကုန်သောတာကောတို့ကိုတမေနီအစရှိကုန်သောမဂဂဏိသတာကောအပေါင်းတို့ကို၎င်းမနုညာတတ္တရဝေနီနှင့်တဲ့မြန်နူးဖွေရသောအတန်ကိုကြုံမိဓာတ်ကုံသောမောရဝေနကုက္ကုဋ္ဌာတိကေဥဒုံတောကျဲအစရှိကုံသောပတိကနေသငယ်ပေါင်းတို့ခေါ်၎င်းနီလုဘလကုမ္မုဒ္ဒကမလာတိသင်္ခန္ဓာနိဇာညောကုမ္မုဒ္ဒရာအကြာအစရှိသောဇာမျိုးမျိုးတို့ဖြင့်ဖုံးလွှမ်း၍ထားသောပန္နလနိသယေအင်ကြီးတို့ခေါ်၎င်းနာနာကုသမသင်္ဆန္ဒဝိတ္တပါအထုထုသောပန်းတော်ဖြင့်ဖုံးယထာသောခဲမရှိကြကုန်သောဝနာရစီယောသတောရန်တို့ကို၎င်းမဏိကန္ဒနိမလဇလပဝဟင်ပဝဟင်ပဝဟံဗရမျာအစဉ်ကဲ့သို့အငြိချင်းကင်းစင်သောရေကိုသဆောင်၍လာတတ်သောနေရင်နေရင်သရံစနေရင်သရံမြည်ကြီးကို၎င်းပတ္တတိမြင်တော်မူ၏
พญาหลวงท่านก็มีมีณีทัญญะติยะหมู่เจ้าแม่ลิยะชื่อมาทันปีสั่นขึ้นไล่แต่อาคาโทฉิงกันก็อุรุเวลาเจ้าอุจิก็เลยตลอดเลยติ่นๆหนีเตอลนทุเตเจ้าอุจิตะคู่ผิดบ่ยะบาเรဒီတော့ဒီအတွင်းမှာသံပရိမိတော်သာကောင်းနေပတ္တဒအမည်ရှိတဲ့သာကောင်းနေနွမ်းတော်လို့ခေါ်ဆိုအပ်တဲ့သာကောင်းနေသမင်းဆိုင်လို့ခေါ်ဆိုအပ်တဲ့သမင်းညီလို့ခေါ်ဆိုအပ်တဲ့သာကောင်းနေအဆက်ရှိတဲ့သာကောင်းအပေါင်းတွေကိုလည်းလှမ်းကြည့်လိုက်တော့မြင်တော်မူတယ်အလုံးတန်ရဏံပြောပွဲကောင်းတဲ့အတန်ဖြင့်တွင်ကြီးနေတဲ့ဥရောနေတောချက်ဒီအဆက်ရှိတဲ့ငှက်ပန်စုံမျိုးမျိုးညီတွင်နေတတ်တဲ့မင်းရဲ့အပေါင်းကိုလည်းလှမ်းကြည့်တော့မြင်တော်မူတယ်။ရာမျိုးကုမုဒ္ဒရာ၊ကြာမျိုးကုမုဒ္ဒရာကြာအဆက်ရှိတဲ့ကြာမျိုးမျိုးတို့ဖြင့်ဖုံးလွှမ်းထားအပ်တဲ့ရေအိမ်ကြီးတွေကိုလှမ်းကြည့်လိုက်တော့လည်းမြင်တော်မူတယ်။အထူးသဖြင့်တော့နော်။ဘာအမျိုးမျိုးတို့ဖြင့်ဖုံးလွှမ်းထားအပ်တဲ့အခက်အရွက်တွေပြည့်နေတဲ့တောရန်ကြီးတွေကိုလှမ်းကြည့်လိုက်တော့လည်းမြင်နေတယ်။ဖခင်အလုံးတော်ကိုစီးကြိုနေတဲ့ပုံစံဖြစ်နေတယ်နော်။နောက်တစ်ခုကဗရမယာအစင်းကဲ့သို့နော်အညီကျင့်ကင်းစင်တဲ့ရေကိုသဲဆောင်လာတဲ့နေရင်္ဒရာမြေကြီးကိုလည်းလှမ်းကြည့်တော့မြင်တော်မူတယ်။မြင်တော်မူလိုက်တော့ဘာဖြစ်လဲ။တတဧဝံဟောတိသောဘနာဝတိမေမိကသာတတကိကနာဘန္နလနိဝနာရသယောနရိနေရင်္ဒရာတိတတထိုဖျားလောင်းတို့ရဲ့တန်ထာ၌ဧဝံဤသောသောစိတ်အကြံစီသည်ဟောတိဖြစ်ခဲ့လေပြီ။ဘယ်လိုဖြစ်သလဲ။ဤမေမိဂဇတာဤတတမေအပေါင်းတို့သင်္ခါသောဘနာဝတ္တတင်းတဲကြကုံစွာတကားတက္ကိကနာငှက်အပေါင်းတို့သည်လည်းပဲသောဘနာဝတ္တတင်းတဲကြဝေကုံစွာတကားဘန္လလနီရေအိမ်ကြည့်တို့သည်လည်းပဲသောဘနာဝတ္တတင်းတဲကြလေကုံစွာတကားဝနာရဇီယောတောရဏီတို့သည်လည်းပဲသောဘနာဝတ္တတင်းတဲကြလေကုံစွာတကားနတိနေရင်္ဇရာနေရင်္ဇရာမြည်တိလည်းပဲသောဘနာဝေဒအသင်္တလေးစွာတကားဣတိဧဝံဤကဲ့သို့သောစိတ်အကြံစီသည်အဟောတိဖြစ်ပေါ်ခဲ့လေပြီ။အော်တောရဏီလှန့်ကြည့်နော်။တောရဏီကလည်းသိမ့်သာရတယ်။နေရင်္ဇရာမြစ်ကလည်းသိမ့်သာရတယ်။သားကောင်တွေကလည်းသိမ့်တင်တယ်တဲ့ငယ်ပေါင်းကလည်းသိမ့်တင်တယ်တဲ့ရည်အင်ကြီးတွေကလည်းကြာမျိုးမျိုးတို့ဖြင့်ဖုံးလွှမ်းထားတဲ့အတွက်သိပြီတင့်တယ်ပါဘုကောလို့ဒီလိုကြံကြည်စိတ်ကူးမှုလေးဖြစ်မိတာပဲသိဉဏ်ကြီးကျယ်သွားသလားမိများတွေကိုလွမ်းနေတဲ့ကြံကြည်စိတ်ကူးမှုလောက်တော့မကြမ်းပါဘူးနော်အဖိုးကြီးတွေကိုလွမ်းနေတဲ့အဖွားကြီးတွေကိုလွမ်းနေတဲ့ကြံကြည်စိတ်ကူးမှုမျိုးလောက်တော့ကြမ်းတယ်သလားမကြမ်းနိုင်ဘူးဒါပေမဲ့လို့ဘာဖြစ်လဲသောတံပိအေဝံပရိတကဝိတကကိတဝကမဝိတကအခန္တိသောထိုပြာလွန်တော်သည်တံပိပရိတကအနည်းငယ်မြတ်လာအင်းဟောဤသို့လျင်ပရိတကအနည်းငယ်မြတ်တာဖြစ်သောတံပိဝိတကံထိုကာမဝိတကကိုလည်းဖြစ်တော်ယူ၍ကာမဝိတကံကာမဝိတကကိုအခါတိပြုတော်မူခဲ့လေပြီဒီလောက်သိငယ်နေသိမ့်မွေ့နေတဲ့ဒီဝိတကကလေးကိုတော့လည်းကာမဝိတကအဖြစ်နဲ့တပုတ်တည်းစုထားပြီးတော့ပြုမှုလိုက်တယ်ပြုမှုပြီးတော့မလိုဆင်ញင်လဲဩဘန္တော်ခမေအယံကမ္မဝိတ္တကောသောသကောအတ္တမြဘာဒယပိသဝေတ္တိပရမြဘာဒယပိသဝေတ္တိဥမယမြဘာဒယပိသဝေတ္တိပညာနိရောဓိကောဝိခတာပခိကောအနိဗ္ဗာနသဝေတ္တိကောမေငါဤတန်တနေအယံကမ္မဝိတ္တကောဤကမ္မဝိတ္တိဩဘန္တော်ခောဖြစ်ပေါ်ခဲ့လေပြီသောသကောထိုကမ္မဝိတ္တိကအတ္တမြဘာဒယပိမိမိဆင်းရဲခြင်းဟာလိသဝေတ္တိဖြစ်ပေ၏ပရမြာဗဒံယပိသူရပါဆင်းရဲခြင်းခါလိသာဝတ္တိဖြစ်ပေ၏။ဥမယပြဗဒံယပိနှုတ်မိမိသူရပါနှုတ်သားတို့ဆင်းရဲခြင်းခါလိသာဝတ္တိဖြစ်ပေ၏။ဘုရားအလုံးတော်ရဲ့တန်တားမှာနော်။မိမိသူရပါနှုတ်သားတို့ဆင်းရဲဖို့ရန်အတွက်ဖြစ်ပေါ်လာတဲ့ဝိတ္တဆိုတာရှိကောင်းသလားလို့မေးတော့မရှိပါဘူးလို့အထက်ကရကတော့ရှင်းထားပါတယ်နော်။အဘရိညာယထိတတပန္နဝုဇ္ဇကောယာဝဥပိယဖြာပါရယသံဝတိတိဣဒ္ဓာနိတိနိနာမနိလဘတိအရိယမတရားဖြင့်မပယ်ဆက်ရသည်ဘူးပရိညာဉာဏ်ပညာသုံးချက်ဖြင့်ပိုင်ပိုင်ခြားခြားမတိရသည်ဘူးပရိညာဉာဏ်ပညာသုံးချက်ဖြင့်ပိုင်ပိုင်ခြားခြားမတိရသည်တဲ့အတွက်အရိယမတရားဖြင့်မပယ်ဆက်ရသည်ဘူးဆိုရင်လေဒီဝိတ္တတေကိုကံမိမိသူရပါမိမိဆင်းရဲဖို့ယံသူရပါဆင်းရဲဖို့ယံ
မိမိသူရပန်းနှစ်ဦးသားတို့ဆင်းရဲဖို့ရန်ဆိုတဲ့ဒီအမိနာမဒီကိုရရှိနိုင်ပါတယ်တဲ့နော်ဒါတင်လားဆိုတော့မဟုတ်သေးဘူးပညာဤတော်ဒီကိုပညာကိုတမ်းမြင်ချုပ်ချဲတတ်သည်ဟောဒီဖြစ်ပညာဤတော်ဒီကိုပညာကိုချုပ်ချဲတမ်းမြင်တတ်သည်ဟောဒီဖြစ်ဝိကတာပကိကောပင်မဆင်းရဲခြင်းအဖို့ရှိသည်ဟောဒီဖြစ်အနိဗ္ဗာန်သံဝတ္တိကောနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကမဖြစ်စေတတ်သည်ဟောဒီဖြစ်၏ဒီဝိတ္တဖြစ်သည်ပညာကိုချုပ်ငြိမ့်စေတဲ့ခုနကပြောခဲ့တဲ့အတိုင်းပဲမဖြစ်ပေါ်သေးတဲ့လောကီလောကုတ္တရာပညာတွေကိုလည်းမဖြစ်စေဘူးဖြစ်ပေါ်ပြီးတဲ့လောကီလောကီပညာတွေကိုလည်းဆုံးယုံပြည့်စည်သွားစေတတ်တယ်လောကုတ္တရာပညာကတော့မျက်စိရောဓမ္မတာမရှိဘူးနော်နောဝိကတဘခိကပင်မဆင်းရဲခြင်းအကျိုးရှိတဲ့အနိဗ္ဗာန်သံဝတိကနိဗ္ဗာန်ကိုရသည်နှိမ်တဲ့မျက်မှောက်ပြုစေနှိမ်တဲ့စွမ်းအားဒီကာမဝိတ္တဖာမရှိဘူးဒါကြောင့်ဒီလိုစွမ်းအင်ဤမရှိတဲ့ကောင်းတဲ့စွမ်းအင်တွေကိုဖြည့်စည်းနှိမ်တဲ့စွမ်းအားရှိနေတဲ့ဒီကာမဝိတ္တကိုတရားအထုတ်တဲ့ပုဂ္ဂိုလ်မှန်ခဲ့ရင်လက်ခံရမလားမခံရဘူးလားလက်မခံရဘူးနော်တဲ့သေးတယ်ကြီးတယ်မဟုတ်ဘူးဘုရားအလုံးတော်များကအလုံးသေးငယ်နေတဲ့ဒီဝိတ္တခလင်ကိုတော်လည်းပဲသိပြီးရွှေရှာဆက်ဆုံးတော်မူတယ်။ဒါကြောင့်သူဘာစင်ခြင်းတည်းအတ္တဗျာပါဒယသောတတိပိမေဘိခဝေပဠိတေသိက္ခာတော်အဘဒအကိစ္စတိအတ္တဗျာပါဒယမိမိစီရင်ခြင်းကသောတတိဖြစ်ပါပေ၏ဟု၍သောတတိပိဖြစ်ပါပေ၏ဟု၍လိပဋိသင်္စေကတော်အဖမအထထစူဇံဆင်ញံတော်မင်းငါဖရာလောင်းတို့ရဲ့တန်တန်၌အဘဒံချုပ်ငင်းခြင်းသောကိစ္စတိသောကမ္မဝိတေကောထုကမ္မဝိတေတိအဘဒံချုပ်ငင်းခြင်းသောကိစ္စတိရောက်ရှိရသောပြီဒါနိလင်္ဂံတစ်ခုမိမိစဉ်းပွင့်အတွက်တည်းလို့ဆင်ញံလိုက်ရင်လည်းဒီကမ္မဝိတေကချုပ်ငင်းသွားနိုင်အလားတူပဲပရမြာဗန္တယသောတတိပိမေဘိခဝေပဋိသင်္စေကတော်အဘဒံကိစ္စတိပရမမန္တယသရဝတ္တဆင်းရဲခြင်းကသံသောတတိတိပိဖြစ်ပေါ်၏ဟူ၍လိဖြစ်ပေါ်တတ်၏ဟူ၍လိပဋိသင်္စေကတော်ဆင်းရဲသောမိင္ဃဖျားအလုံးတို့ရဲ့တန်တန်၌သောထုကမ္မဝိတ္တိအပ္ပတံချုပ်ငင်းခြင်းသောကိစ္စတိရောက်ရှိ၍သောဖြစ်၏သရဝတ္တဆင်းရဲဖို့ရန်အတွက်လည်းဖြစ်တယ်လို့ဒီလိုနှံ့ဆင်ញင်လိုက်ရင်လဲဆင်ញင်နေတဲ့ငါဖျားအလုံးတို့ရဲ့တန်တန်မှဒီကမ္မဝိတ္တိချုပ်ငင်းသွားတဲ့ဆိုတော့ဘုန်းကြီးတို့လည်းတရားအထုတ်တဲ့အချိန်ကမှဒီလိုဝိတက်ကလေးတွေဝင်လာလို့ရှိရင်ဒီဝိတက်တွေချုပ်ငြိမ့်သွားအောင်ဆင်ញင်တတ်ဖို့တော့မလိုဘူးလားလိုအပ်တယ်နော်နောက်တစ်ခုဥပယဗျာပဒယပိသောတတိတိမိမေဘိခဝေပဋိသင်္စေကတောအဘဒံကိစ္စတိဘိခဝေယဟန်တို့ဥပယဗျာပဒယမိမိသူရဘနှုသာတော့ဆင်ញင်ခြင်းကလီသောတတိတိဖြစ်ဖြစ်ပေါ်တတ်၏ဟူ၍လိပတိသင်္စေခတောအဖမံအထထသုဇံဆင်ញံတော်မိင္ဃဖျားလောင်းတော်ဤတန်တန်၌သောကမ္မဝိတ္တောထုကမ္မဝိတ္တိအဖတံချုပ်ငြိမ်းခြင်းသောကိစ္စတိရောက်ရှိ၍သောဖြစ်၏မိမိသူရဘနှုတ်သားတို့ဆင်ញံခြင်းကဖြစ်တယ်လို့ဒီလိုနှမ်းပြီးအဖမံထထဆင်ញံလိုက်ရင်လေဒီကမ္မဝိတ္တိချုပ်ငြိမ်းသွားတတ်ပါရဲ့နော်ပညာဏိရောဒီကောဝိကတဘက္ခိကောအနိဗ္ဗာန်သံဝတ္တိကောတိပိမေဘိက္ခဝေပဋိသင်္စေခတောအဘဒံကိစ္စတိဘိက္ခဝေယံတို့ပညာဏိရောဒီကောပညာကိုတမ်းမြေတတ်၏ဝိကတဘက္ခိကောပင်မဉ္စအဖို့ဆိုရှိ၏အနိဗ္ဗာန်သံဝတ္တိကောနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကမဖြစ်ပေါ်စေတတ်ဣတိပိဤသို့လီပဋိသင်္စေခတောအဖမထထဆင်ញံသောမင်္ဂဖျားလုံးတို့၏တန်တန်၌သောကမ္မဝိတ္တကောထောကမ္မဝိတ္တိအဘဒံချုပ်ငြင်းခြင်းသောကိစ္စတိရောက်ရှိ၍သောဖြစ်၏ဒီကမ္မဝိတ္တကြီးဟာပညာကိုလည်းမဖြစ်ပေါ်အောင်မဖြစ်ပေါ်သေးတဲ့လောကီလောကုတ္တရာပညာတွေကိုလည်းမဖြစ်အောင်ဖြစ်ပေါ်မိတဲ့လောကီပညာတွေကိုလည်းဆုံးယုံသောအောင်တမ်းမြတ်တတ်တယ်လို့ဆင်ញင်လိုက်ရင်လည်းဒီကမ္မဝိတ္တကြီးချုပ်ငြင်းသွားတတ်တယ်ဒီကမ္မဝိတ္တိပင်မခြင်းအဖို့အဆုရှိတယ်လို့ဆင်ញင်လိုက်လို့ရှိရင်လည်းချုပ်ငြိမ့်သွားတတ်တယ်။နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရန်မဖြစ်စေတဘူးလို့ဒီလိုဆင်ញင်လိုက်လို့ရှိရင်လည်းဒီကမ္မဝိတ္တိချုပ်ငြိမ့်သွားတတ်တယ်နော်။သောကအဟံဘိကဝေဥပ္ပနုပ္ပန္နကမ္မဝိတ္တကံပသဟမေဝဝိနောဒနမေဝ
ဖြန္တာမေဝနအာဂတိဘိခွေဟံတို့သောကောအဟံထုံငါဖြတ်လွန်တော်သည်ဥပနုပ္ပနံဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းသောကာမဝိတ္တကံကာမဝိတ္တကိုပဇဟမေဝပယ်စွန်လိုက်သည်သာလျှင်ဒီဝိနောဒမေဝပယ်ဖြောင်းလိုက်သည်သာလျှင်ဒီနန္ထောကာမဝိတ္တကိုဖြန္တာမေဝကင်းပြယုတ်သိမ်းချုံချင်းချင်းခေါ်သာလျှင်အာဂတိပြုတော်မူခဲ့လေပြီ။တရားအထုတ်ပြီးဆိုရင်တော့ ဒီလိုပဲဆုံးနိုင်ဖို့အရေးမကြီးဘူးလားသိအရေးကြီးတယ်နောက်တစ်ခုတတမေတ္တံဘိကဝေအေဝအပ္ပမတ္တသအာဒဘိနောဘိဒတတဝိဟရတောဥပ္ပဇ္ဇတိပြပါရဝိတ္တကောဘိကဝေယံတို့အေဝံဤသို့လျှင်အပ္ပမတ္တသမမေ့မလျောခြင်းကမ္မထာအာယုန်၌မမေ့မလျောခြင်းအပ္ပမတ္တတရားလက်ခံထားလျက်ရှိသော အနာပိနောကိလေသာတို့ကိုပူပန်စေတလုံးကျွမ်းစေတသောလုံလောက်ဝိရိယရှိသောပဟိတတသနိဗ္ဗာန်သို့စိလ္လထာသောဆိတ်ရှိသည့်ဖြစ်ပြဝိဟရတော်နေထိုင်သောသတ္တမေရှံထုံငါဖျက်အလုံးထုံရဲ့သန္တာ၌ဗျာပါဒဝိတ္တကိုဗျာပါဒဝိတ္တတိဥပ္ပေသတိဖြစ်ပေါ်၍လာပြန်မည်နောက်ထဗျာပါဒဝိတ္တတခုပေါ်လာပြန်တယ်ဗျာပါဒဝိတ္တဆိုတာကဘာလဲလို့မေးတော့ ဗျာမဏဝိတ္တကောတိနာဘောဓိသတ္တသပရူပကတာပရိသံယုတ်တော်နာမဝိတ္တကောစိတ်ဉ္စဥပ္ပေသတိဗျာမဏဝိတ္တကောတိဗျာမဏဝိတ္တဟူသည်ကဘောဓိသတ္တသဖျက်အလုံးတို့ရဲ့တန်တန်း၌ပရူပကတာပရိသံယုတ်တော်သူတို့ဘတ်တို့အာတ္တဖြက်လိုခြင်းနှင့်ဆက်စပ်လျက်ရှိသောဝိတ္တကောကြံစည်စိတ်ကုမှုဝိတ္တတိစိတ်တည်စိတ်နှင့်နာဥပ္ပေသတိမဖြစ်ပေါ်ခဲ့အစဘူးပဲ အထထိုးသောပင်မဖြစ်တော်လှီအန္တထုဖျားအလုံးတော်ရဲ့တန်တန်နှင့်အတိဝတ္တအိသုဏအတိသီတာဒီနိအလုံးမိုးရွာခြင်းအလုံးကူခြင်းအလုံးအေးခြင်းစသည်တို့ကိုပရိစ္ဆာဆွဖြစ်၍စိတ်တဝိပရိနာမဘဝစိရဲ့ဖောက်ပြန်ပြောင်းလဲခြင်းသဘောတရားသည်ဟောသည့်ဖြစ်ပေါ်ခဲ့လေပြီ။တန်ထိုကဲ့သို့သောသဘောတရားကိုတန်တရာရည်ရွယ်၍ ဗျာပါဒဝိတ္တကောတိဒေါသနှင့်ရှင်သောဗျာပါဒဝိတ္တဟူ၍အာဟောကြတော်မူခြင်းဖြစ်ပေ၏။ဘုရားကွာဒီနေ့နဲ့တရားအထုတ်ရတာထိုင်လို့ကိုမကောင်းပါဘူး။အဲဒီလောက်ခင်းချင်စီကုမှုကိုပဲဖျက်အောင်တော်ကကြိုက်သလား။မကြိုက်ဘူး။ဘုရားလည်းယူလိုက်တာမတတ်နိုင်ပါဘူးဒီလောက်တော့များတယ်မို့တစ်ခါမှမတွေ့ဘူး။မိုးရွာမြန်တော့လည်းယူပါတယ်။ အဲ့ဒီလိုမကျင်နဲ့ချက်ကလေးအရင်ငွေနည်းနည်းလေးရှိတာအဲ့ဒီလိုအရင်ငွေလေးဒီပင်တာဒေါသနဲ့ရှင်းတွဲနေတဲ့ကြံစည်စင်ကုမှုဗျာပါဒဝိတ္တဖြစ်တယ်အဲ့ဒီဗျာပါဒဝိတ္တလောက်ကလေးကိုပဲတရားအထုတ်ခဲ့တဲ့ပုဂ္ဂိုလ်ဒီလက်ခံရမလားလက်မခံရဘူးနော်ပတ်ဒီနေ့လည်းချက်ထားလိုက်တဲ့ဘာတွေချက်ထားမလဲမသိဘူးစားရတယ်လည်းအရှင်ကလည်းမပြေစိတ်ကလည်းမကျေနပ်ဟုတ်တယ်မလား အဲဒီလိုမကျင်နှက်ချက်တည်းတပုံကြီးတန်းပြီးတရားအထုတ်လို့ရှိရင်တရားထုတ်တဲ့ပါမလားမထုတ်တဲ့နိုင်ဘူးဒါကြောင့်ဒေါသနဲ့ရှင်တွဲနေတဲ့မကျင်နှက်ချက်တည်းနဲ့ရှင်တွဲနေတဲ့ဒီဝိတ္တတွေကိုလည်းမဖြစ်အောင်ကြိုးစားကြရမယ်နောက်တစ်ခုတသမေဇံဘိကဝေအေယောအပ္ပမတ္တသအာဒဘိနောဘိတတတဝိဟရတောဥပ္ပဇ္ဇတိဝိဟိသဝိတ္တကော ဒီခွေရှင်သန်းရတို့အေဝံဤသို့ရှင်ရအပ္ပမတ္တသကမ္မထာအာယုန်၌မမေ့မလျောခြင်းအပ္ပမတ္တတရားလက်ကင်ထားလျက်ရှိသောအာနာပိနောကိလေသာတို့ကိုပူပန်စေတလုံးကျွမ်းစေတသောလုံလောက်ဝိရိယရှိသောဝိဟိတတံသနိဗ္ဗာန်သို့ဆင်လွတ်အပ်သောစိတ္တရှိသည့်ဖြစ်ပေဝိဟရတောနေထိုင်သောတတမေဇံထုံငါဖျားလုံးတော်ရဲ့တန်တန်၌ ဝိဟိန္ဒဝိတ္တကောဝိဟိန္ဒဝိတ္တတိဥပ္ပဇ္ဇတိဖြစ်ပေါ်၍လာပြန်၏ဝိဟိန္ဒဝိတ္တခလေးတိဝင်လာပြီဝိဟိန္ဒဝိတ္တဆရာကသူတို့ဘတို့ကိုညှဉ်းပန်းနှိမ့်ဆက်လိုတဲ့စိတ်ထားပဲအဲဒီတော့ဒီဝိဟိန္ဒဝိတ္တဆရာကဘာလဲလို့မေးရင်တော့ဝိဟိန္ဒဝိတ္တကောဒီနမဟာတတ္တပရိသန္တုခုပါဒေနပရိသန္ယောတဝိတ္တကောဥပ္ပဇ္ဇတိဝိဟိန္ဒဝိတ္တကောဒီဝိဟိန္ဒဝိတ္တဟူသည်က မဟာတဏ္ဍသာဖျားလောင်းတော်ရဲ့တဏ္ဍ၌ပရိသန္တရောဘတို့အားဒုက္ခပါဒနာပရိသန္ယောတောဒုက္ခဖြစ်စေခြင်းနှင့်ဆက်စပ်လျက်ရှိသော
We did go jandin sing go ho, we did not obesity, people to mamu get me. Pia alone yet, Nandama, Drobadu, Doka, Yosin, Lude, Sweet Sandan, Sasa, needed, Jansi sing go ho, we did go, Beroma, Makipabu, no? Say, Debana, Odenagara, Nigaganagara, Honey. Bana Todo, Mimapiba, the Leve, say, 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 net. Odenagara, Dejuan, the Achin Yadi. Nigagadagaro, Madiji, the Achenyadi, Hodi, Piboro, Mugalevi, Sitaman, and Litajua needed the Holy. Ayukamata, Ayoboma Singo, Saint Tale, the Achenkama, Madiji, the Holy, the Kuro, Chide, Dan together, the Madiji, Mumyogo, Dangi, the Wawinda, Hudega, Agadi, Dan together, the Sita, Madiji, Mugo, get what you yet. When the Widega, when the Widego, Agadi, Bureau of Mugalevi. Dilo Sita Menina Lego, but we hint that we dare a pinna pier alone. You get. Commander, I don't like the Achinga, Masita, Kalidiga, Nene Tetua, Noye. Tetua is Sita, not swim, Masita, Matini, who so did the Vodia. I come at that, I also did the Kodido, I am born and see Jayo, many years so that either Vodia in Bolare. Any lot of body and go back, but yet long to back out of within the widget of sinning, like a lady. Not a good. Bana Dala Dwarini, they know he, the Abjaka Digge, while I mingle into Grandio, Koga Mingle. We hate Dandy, but that it. Bana Dala Dwarini, the Amo Jong yet, the Gawa, and anything not hand on Mule yet. Did they not hand on Mule, but yet long the. The Abjagadi, Chinde, Deja, Sashi, Jacondo, Walla, Migue, Daya, Dogolago, Dugradio, Walla, Migue, Daya, Dodi, Dugradio, where is that she called the Kotaga, Migue, Edo, Dange, Dogo? We in Lande, his band, they say, Nija, Dogo, but that didn't mean no movie. Mimi, Nia, do you move down to Gawa, Ligani, Tabi, Lanchi, Lady, Chinkama? Chinde deja asasi de, amanda yese janjo de. Nagong jide ga nebido, we asasi de, ngayuan ni de, dange de, aboma hima nise, ni da gole san jido, mimiam yi. Ata boli dado ima dame binama. Akudo baye rinye ime dandri sana kadana, besadi ga open sandi. Ata to gane boli dado baya longbi. Ima the Mimi Nama Akudo, Pay Rinye, I Bime, Beta Yapita, Igato, the Do of Adwenai. I made the Risan Agadana, Idris and the Dawa Do Ah. Besides, Diga Yandu Pijako, no, that Wado, the Obizanti, Chiboy, Ladaja, Mako E. Kulu Bime, she did, Dodi, Bime, Beta, Dilo, Dodi, Deva, Doma. Trisani Edwa Yanduri Suraga Chipolata Badra Pala Wanda Dobele Kala Danti Pala Wanda Ashide Tatawa Dodi Dobele Anwede Tatawa Dogo Karanti Khesa Yue Nija Vigo I Ashide Drawa Diga Anwe Nide Tatawa Nigo Khesa Nija De Ashide Drawa Ga Anwede Drawa Go Khesa De Suraga Trisani Doye ตบาวะเวอะดิตริษันโนยะตบาวะกะลุโลกะเรงโกสิ่งဝင်ลาลุษิลุเรยะสิ่งจะมาแลอาชินีเดปุคคโกกะอางเงอานွဲ့เดปุคคโกริอะปอมันไนเดกะลุปิゅมิวีซอยิงดีอะปิゅมูนีลุทะสิ่งเดสิ่งเดปุคคโกริยะอะปิゅอะมูลาตริษันสิ่งเดสิ่งเดปุคคโกริยะอะปิゅอะมูลาสุระสันสิจีโกมะโลกุละ ละวะละวีท่านตริษันบวกกันนี่กัปปาลาติสิ่งนี้สิทธาลีนี่ဖြစ်ပါတယ်ตริษันบวกกันนี่ลุบวกก็ยောက်ရှိလာတော်လဲตริษันบวกมาเนี่ยကအာနွဲ့တဲ့ပုဂ္ဂိုလ်တွေကိုအနိုင်ကျင့်ခဲ့တဲ့ဒီစိတ်ဓာတ်တွေကလุบวกအဖြစ်ကပ်ပြီးတံခွေအဖြစ်နဲ့ကပ်ပါလာတယ်ဒါကြောင့်ဒီတံခွေလေးတွေကိုကောင်းတဲ့တံခွေအဖြစ်ဘုရားအလုံးတော်ကလက်ခံသလားလက်မခံဘူးဒီနေ့တရားနာပရိသတ်တွေကိုလက်ခံခြင်းသလားလက်မခံဘူးလား ဟဲ့ဘုန်းကြီးကြီးတော့ဒီလိုပဲပြောရမှာပဲเนาะလက်မခံဘူးလို့ပဲပြောရမှာပဲကဲနောက်တစ်ခုဘလဝန္တာခရိတဝန္တံတိတိ
Bala wanda khadida wanda didi karunya upa didi. Bala wanda dubali khadandi. Bala wanda khadiga wanda didi. Karunya upa didi. Bala wanda asido dari sando di dubali anwede dari sando go karandi khaza jago yi. Bala wanda khadida asida bago doye. Khaza mu do di wanda di phibo yue nija bago yi. Idi ido nyen karunya gruna diako upa didi phibo zibyan yi. Sikhyamad. Anwede Dresan Lidigo, Akide, Dresan Liga, Kesan Lidago, Chi, Bido, Tanajina, Nide, Gruna, Diadi, Pipo Lare, no? Inje Bibila Radio, Goguda, Mugadi, Goguda, Mudigadini, Kadente, Badadi, Inje Bichadmali, Pigolo, Bila Radio, Jonesachi, Totatuado, Di. Goguda mudigadini jeju esashi do tadawa do go karide kesa yue nijadi do go badadi mino mubya yi. Chonsa de drawari do chonjo lobo, no? Dilo chonji ga jedi jedi esashi de anwe de di drawari di go le phansa ni da go lanji do mino mubya ne. Kaman bindaya bawito mano de raza. Raza gami gehi ubadi dewada bandadi ni nubode adano gadi wanizadi ni gamani gadawa zivito nalabadi di garunya ubadi di. Kaman yua adwendo bindanya sangwan jawendo mudishito. Bindanya salungha boito jawendo mudishito. Manodhi juada dogo raza gami gehi men. Memu dan yauja doga ubadu desnyempa nisayu niti doga. Wada bhandana dini. Dabhya chen nauwe jen sati doga. Nubonde sen khansa yu nijaya di doga. Dedawa mitamu yue. Adano mimi igni lakni wakati wali sati ni. Kondwa jen lalu chen asasi doga mani lungan ya doga. Katawa biwe zivido. Dabhoi jen khanna labhanti di miyaja gonghu yue. Karunya jenatana jengho upadeti phipho zibhyan yi. Yore sangha dhore achinkhamale. Menchin yaujari gandhe bido. Yadu luda dhigo himpa nisa nirari gole mimjane. Dabhya nirari nampa nirari gole mimjane. Dabhya jen nampa jen sode jisiye dhukha jengho khansa niya dhari gole nanjiro mimjane. Eri jengkama diwada dika bapin hichatre. Mimi lu bilu ya miyadama da pite gongdwa jen lelo jen saate. Mimi lu ya lunga yadiko le biubi ade muibu ya maswanhinda go lanjiro. Mine, mine jengkama seite. Diwada di abone tana jena de grunane sinde sita jika le tfoba pibo labyane. Pibo lado bapitle. Dan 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 ya obesadi wenda wide ngodi aha dan toga dodo janji segumu miyoko nanda ya yuwaro mungwe. Wenda wide go wihenda wide di obesadi pipoye la yi idi ido aha. Honjaro mungjen pipe yi pya along toga dagaeran trawari go himpa nise lode gilo janji segumu mohobawo. Turovadega nidrava achinjin himpa nise nijadagin dhego milaide achinkamata na jennade sijjati bolare. Tidra jennade sijjati nausve ma. Dhomanada sore simichanda muliri nende anguita kilibi babalade. Turovadega yonidago jibira sijjama nende li machamjire dhavoli bolare. Erilo machamjire dhavoli gobe. Paya along doga dago wihinda wide lo namen bhirava, no? Diya adhode bhogo sura. Adi lo sima janda hu miyo le dho le phiya mala mafiya bula. Mafiya bula anu za chitde janji se gumhu lehiva, no? Dira dilo janji se gumhu le phipo lade achi kama. Paya along doga bhalo dhre. So eon paza nami upano ko me yan wihenta wijeko. So sangho adha bhyabhadaya bhitao dhati. Bra bhyabhadaya bhitao dhati. Ubiya bhyabhadaya bhitao dhati. Pinyani rodhi ko vikata bhakhi ko. Anibana tao dhati ko. So to phya londo di eon ito paza nami tishikali yi. Pelo dhidhle.
มีไงตันตันเนี่ยยังวิเห็นดาวิเดก็ยังพิบัติดาวิเดก็อีพิบัติดาวิเดดีอย่างวิเห็นดาวิเดก็อีวิเห็นดาวิเดดีอุปนิพพานเกิดมีตัวจักรดูพิบัติดาวิเดวิเห็นดาวิเดดีอันนั้นพิบัติยาบีมิมิสิ่งยังหลีดาวิเดดีพิบัติปราบพิบัติยาบีตัวบาสิ่งยังหลีดาวิเดดีพิบัติ อุบยาบยาบดายาบีมิมิตุระบาโนตาโดสิยังจังหลีดาวเดดีพิบัยปิญญาณิโรจิโกปิญญาโกดามิจัดดีวิกาดาเบกิโกเปมันสิยังจังอภูสิทีอันนิบันดาตาวดินิโกนิบังโกมิโมบิวจังกามสวาทันติหอดีพิบัยทีโลพยาบดาวิเจวิเห็นดาวิเจโคเดนิอากุตระวิเจดีพิบอลลายเนี่ย พี่บอกแล้วมีสุนัขก็ไม่ทำมาพี่บอกเราไม่รู้นะดูว่าเด็กเนาะอันนี้เราดีบีเนี่ยเชิงคำมาบาลูดเลยยิ่งพี่มาเราวิ่งเด็กวิ่งเห็นตาวิ่งเด็กดีฮาเลยมีสิ่งยังเห็นฮาเลยพี่เด็กตัวบาสิ่งยังเห็นฮาเลยพี่เด็กมีตัวบาหนูตาดูสิ่งยังเห็นฮาเลยพี่เด็กยิ่งยังก็เลยไม่พี่บอกดีเด็กลูกยิ่งยังลูกก็ได้ยิ่งยังก็เลยไม่พี่เอาตามพี่เด็กพี่บอกดีเด็กลูกยิ่งยังดีก็เลย สูงยุบยศีดอ่อนบิลุดได้ในบางกุลมิมิตรเอ็นเอาเป็นมาเสียเจ้าผู้ตัดสินในบางกุลมีหมอบดูสิในเดชส่วนมาชีบุลดีลุ่นลำบิลุ่นเช่นนี้เช่นนี้เลยเด็กจึงกับบ้าพี่เลยอาดามยาบาดายาดาวเจดีดีบีไม่ไปเข้าไว้บริเดนเสกขาดอับบาดังกิสันดีไปเข้าไว้ยังหันดอ อาดามยาบาดายามิมิสิ่งยังกันต้องจะดีดีบีพิบอดได้หูยลีปนิเนสิงขันต์อับบามันท่านสิ่งยิ่งเหนือต่อมีงาพิอัลลอฮ์ดอยตันนันเนอับบาดาชงยิ่งยิ่งดอกิสติยาสีดอไปดอพยาบาดาวิเดกอทบพยาบาดาวิเดบีดอวิเห็นดาวิเดกอทบวิเห็นดาวิเดบีอับบาดาชงยิ่งยิ่งดอกิสติยาสีเวดอไป มิมิเสียจึงอาพิเดลดีลุเชนีนั่นเองและเสียนี้เรื่องบุกเหยงาพิอาลุลุยนั่นจะมาดิบยาบาดาวิเดนวิเห็นดาวิเดหาช่องยิ่งตัวเองปราบยาบาดายาดาวเจดีดีไปฟิเมไปเข้าไปบริเดนเสกขาดอับบาดังกิสันดีปราบยาบาดายาตัวบาสีเองจึงหาดาวเจดีดีไปพิบอดได้หูยลี ปฏิเสธการจะพามาเช่นนี้อยู่ในตัวมีงาพิอาลองทอยนั่นนั่นนั่นน้องพยาบาลได้หุ่ยเด็กก่อนทบพยาบาลได้หุ่ยเด็กดีต้องหุ่ยเห็นได้หุ่ยเด็กก่อนทบหุ่ยเห็นได้หุ่ยเด็กดีอาบานเดชช่วยยืนยันตัวกิสติยาสีเวดอาเป็นอีอุบยาพยาบาลได้ยันตัวเด็ดดีดีไม่เป็นเขาไม่ปฏิเสธการจะอาบานเด็กกิสติเป็นเขาไม่ยันตัว อุบยาพยาบาดายามิมิตรบันทุดาโรสิยังงาลีดาวดีดีพิพอดายหูเวดาวดีดีดีบีพิพอดายหูเวลีบดีเดชการดาพมันจันดาสิญญเวเนดาเมงาพยาลองดอยตันดาไนดาพยาบาดาวิเดกอทุพยาบาดาวิเดดีดาวิดาวิเดกอทุวิดาวิเดดีอับบันดันชงยินยินดาวิสันดียาสีเวดาเวอี รูปสิ่งยังหาเล็บสิ่งเดียวสิ่งยังละเอียดเลยดีพยาบาลวิจเนวิเห็นดาวิเดชงยิ่งตัวเลยมิมิตรบันทุดาโรสิ่งยังหาเล็บสิ่งเดียวดีโลสิ่งยังละเอียดเลยดีพยาบาลวิจเนวิเห็นดาวิเดชงยิ่งตัวเลยนอกจากนี้ปัญญาหนีโรจิโกวิกาดาเบกิโกอันนี้พันนาดาวดีนิโกจีบีเมเบกเวบดีเดนสิกาดอับบาดังกิสันดีเบกเวยังหันดอ ปัญญาหนีโรจิโกปัญญาโกตามยิ่งได้วิกาดาเบกิโกเป็นมันเสียเจ้าโพชีอันนี้บ้านนั้นดาวดินิโกนิบังโกมีหมอบอยู่ยังงามไม่พิบอดเสียได้อินิอิโดเลยเป็นดินเสียขาดอภัมมะอัตตาดัชนีเวเนโดเมงาพิอาลองโดยตันดันให้โนบิยาบาราวิเดโกทูบิยาบาราวิเดดีโดกามโดวิเหตุโดวิเดโกทูวิเหตุโดวิเดดีอับบันดาชงยินยินโดกิสติยาสีเวโดเวอี ทิ้งกามวิเดทิพยาบาลวิเดวิเห็นดาวิเดดีฮาเลปัญญาชงยิ่งปัญญาโกตามยิ่งได้เดปัญญาโกชงยิ่งสิได้เดเป็นมาเสียจะอภูชีเดนิบังโกมีหอบบีกันแล้วมาเชื่อผู้หลอกดีลุสิญญ์ละเอียดเลยสิญญ์นี้เด้งอาพยาลองดูเยอะมันจะมาดีวิเดดีฮาชงยิ่งตัวบาร์เดทั้งก็วิเดชงยิ่งสิได้เดนิลังกองนี้เด้เนาะแล้วก็หันไปเขวี
ပြဘာဒဝိတကဥပ္ပန္နောပန္နဝိဟိတဝိတကံပဇဟမေဝဝိနောဒနာမေဝဗျန္တမေဝနာအဂတိဘိကဝေယဟံတုသောကအဟံထုံငါဖျားလောင်းတော်သည်ဥပ္ပန္နောပန္နံဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းသောပြမရဝိတကံပြမဒဝိတကောဝိဟိတဝိတကံဝိဟိတဝိတကောပဇဟမေဝပဲဆုံးလိုက်သည်သာလျှင်ဒီဝိနောဒမေဝဘယ်ဖြောက်လိုက်သည်သာလျှင်ဒီ နန္တောပြဘာဒဝိတဝိဟိတဝိတကောပြန္တမေဝကင်းပြရောတဲ့ချုပ်ငင်းကင်းကိုသာလေအာဂတိပြုတော်မူခဲ့လေသည်ဒီလိုကြံစည်စိတ်ကုမှုဝိတ္တေကိုဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းဘာလို့လဲပဲဆုံးလိုက်တယ်ပဲဖြောက်ပြလိုက်တယ်ကင်းပြရုပ်သိမ်းချုပ်ငင်းအောင်မဲ့ခြင်းနဲ့ဘယ်လိုခြင်းမလဲခြင်းစဉ်ကိုဘုန်းကြီးပြီးတော့ထပ်ပြောပါမယ်နော် ကဲရှိတရားနည်းနည်းဆက်ပြီးတော့နာကျင်ကြရအောင်ယင်းကျင်ေဝမိခဝေမိခုံဘုံလမနုဝိတကေတိအနုဝိစာရေတိတထာတထာနတိဟောတိစေတသောဘိခဝေ အနုဝိဇာရီတိအဖမအထထသုံးသချင်းရွယ်နေပေ၏တထထထုကဲ့သို့သောအချင်းအားဖြင့်စေတသောစိတ်ဤနတိညုတ်ကိုင်းချင်ခြင်းသည်ဟောတိဖြစ်ပေါ်လာတတ်ပေ၏။ဒါတိကအသိပြီးအရေးကြီးတယ်နော်။တရားတော်အထုတ်နေတယ်။တရားအထုတ်တဲ့အချင်းကမှစိတ်ဓာတ်ကလေးတွေကိုဘယ်ဘယ်ပန်းဗဏိလံအားဖြင့်ပြုပြင်ပြောင်းလဲပေးရမယ်ဆိုတာမသိခင်တရားရဲ့တိုးတက်မှုတွေဒီဆုံးယုံမသွားနိုင်ဘူးလား။ဆုံးယုံသွားနိုင်။ ဘာပြောလဲမြတ်စွာဘုရားကအကျဉ်းအချင်းချင်းရအဖြစ်အဖမအထက်ထက်အကျဉ်းများစွာတက္ကတက္ကစဉ်းစားနေတဲ့ထက်ခတ်ထက်ခတ်သုံးသပ်ဆင်းနေတယ်ထို့ထို့ချင်းအဖြစ်စိတ်တည်းဟာတဖြည်းဖြည်းညှုတ်ကန်းဆိုင်လာတတ်တယ်ဘာပြောနေတာလဲမြတ်စွာဘုရားဆက်ဟောပါတယ်နော်ကာမဝိတကံစေဘိကဝေဘင်ခုဘုံလမနုဝိတကံဒီအနုဝိစာရေတိ ပဟာတိနိကမဝိတကံကာမဝိတကံဘုလမကတိဘိက္ခဝေချင်းတယံတို့ဘိက္ခုယောဂဝံစရယဟံတို့တိကာမဝိတကံကာမဝိတကောဘုလံအကျဉ်းများစွာအနုဝိတကေတိစေအနုဝိတကေတိအကေ၍အဖမံအထထကြံစည်စေကု၍နေသည်ဖြစ်냐အ စေအနုဝိဇာရေတိအကေရွေအဖမံထထသုံးသဆင်းခြင်းနေသည်ဖြစ်냐အနိကမဝိတကံနိကမဝိတကောပဟာတိပယ်စွန့်လိုက်သည်မြည်ဤကာမဝိတကံကာမဝိတကောဘူလံအခြင်းများစွာအခါတိပြည့်ဝနေသည်မြည်ဤဟောဆန့်ကျင်ဘက်ဖြစ်တော်ပြီနော်ကာမဝိတအာယုံငါးပါးကာမဂုဏ်တရားတွေသို့မဟုတ်အာယုံ၆ပါးကာမဂုဏ်တရားတွေနဲ့ဆက်ဆက်ပြီးလောလတ်တက်မဲ့တဲ့တဏ္ဍာဆန္ဒနဲ့ရှင်တွေ့ပြီးကြံစည်စဉ်ကုမှုဝိတက်တေကို အကျဉ်းများစွာတက္ကတက္ကကြံစည်နေမှာထက်ခါထက်ခါသုံးသပ်ဆင်းခြင်းမဲ့ဆိုရင်ထုံယဟန်တို့ရဲ့မန္တန်မှနိကမဝိတ္တဟာပယ်ရှားပြီးဖြစ်သွားတယ်နိကမဆိုတာညကရှင်းခဲ့ပြီးပြီထုံယဟန်တို့ရဲ့တန်တမ်းမှာပရမဇန်နေလဲရခဲ့ပြီးဖြစ်ခဲ့ရင်ကွယ်မသွားနိုင်ဘူးလားကွယ်သွားနိုင်နိဗ္ဗာန်ကတော့ ပြည့်စည်သွားရတော့မရှိဘူး။ဒါပေမဲ့ဝိပဿနာဉာဏ်နေလဲဆုံးယုံမသွားနိုင်ဘူးလား။ဆုံးယုံသွားနိုင်တယ်။တရားတရားကုသိုလ်တရားတွေလည်းပြည့်စည်မသွားနိုင်ဘူးလား။ပြည့်စည်သွားနိုင်တယ်။ဒါနိက္ခမဝိတ္တတေကိုပယ်ပြီးဖြစ်သွားတယ်။နိက္ခမဝိတ္တတေကိုပယ်ပြီးဖြစ်ရင်ကာမဝိတ္တတေကိုအကျဉ်းများစွာထက်ခါထက်ခါပြုနေသည်မြည်တယ်။ဒါနိက္ခမဝိတ္တနေရာမှာကာမဝိတ္တတေကနေရာခံရမြယူမသွားဘူးလား။ယူသွားပြ